တင်ဆက်ပေးမယ့်သတင်းကတော့တရုတ်နိုင်ငံမှာရင်းနှီးမြှုပ်နှံမှုရှိရာလမ်းကြောင်းတွေပေါ်မှာတိုက်ပွဲတွေဖြစ်ပေါ်နေရလို့ကချင်ချင်းချင်းကိုရဲယူဆတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တာပင်ရဲလျက်စစ်စီမံကိန်းကအစပြုကဖြစ်ပွားခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့အစိုးရရဲ့တိုက်ပွဲတွေမှာတရုတ်နိုင်ငံကရင်းနှီးမြှုပ်နှံမှုတွေရှိရာလမ်းကြောင်းနေရာတွေပေါ်မှာဖြစ်ပွားနေတာဖြစ်တယ်လို့ကချင်ချင်းချင်းကိုရဲကယူဆကြောင်းအော်တိုဘာလ26ရက်နေ့ဒီကနေ့မှာပြုလုပ်တဲ့ကချင်ချင်းချင်းကိုရဲရဲ့သတင်းစာရှင်းလင်းပွဲကနေသိရပါတယ်။ကချင်ချင်းချင်းကိုရဲကလေးလာသုံးသပ်မှုအရာလက်ရှိမှာဖြစ်ပွားလျက်ရှိနေတဲ့တိုက်ပွဲတွေဖြစ်ပွားရာလမ်းကြောင်းဟာပြီးခဲ့တဲ့2010ခုနှစ်ကတည်းကတရုတ်နိုင်ငံကထုတ်ပြန်ထားတဲ့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်မဲ့မြေပုံလမ်းကြောင်းအရာကိုက်ညီမှုတွေရှိနေရလို့ကချင်ချင်းချင်းကိုရဲရဲ့ညှိနှိုင်းမှုဒေါခွန်ကြားကပြောကြားခဲ့ပါတယ်။ဒါအပြင်အခုအော်တိုဘာလဆွေးနွေးပွဲအပြီးမှာနောက်ဆုံးဖြစ်ပွားလျက်ရှိတဲ့အစိုးရနဲ့ KIA ကြားတိုက်ပွဲမှာလည်းအစိုးရဘက်ကတစ်ခိုးထုတ်မှုပြဿနာကိုဖြေရှင်းရာစတင်ခဲ့တယ်လို့ဆိုပေမဲ့အဆိုပါတိုက်ပွဲဖြစ်ပွားရာဒေသနာဟာတစ်ခိုးထုတ်မှုတွေရှိနေတဲ့လမ်းကြောင်းမဟုတ်ဘူးလို့လည်းကချင်ချင်းချင်းကိုရက်ကပြောကြားခဲ့ပါတယ်။အော်တိုဘာလ25ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာမှာဖော်ပြထားမှုတွေမှာကချင်ပြည်နယ်မန်စီမြို့နယ်အတွင်းနယ်မြေကစစ်ကြောင်းကနယ်မြေရှင်းလင်းရေးဆောင်ရွက်ခဲ့ရာမှာကျွဲနှောမှောက်ကိုသမားတွေကိုဖမ်းဆီးရမိပြီးလက်နက်ငယ်၊ကြီနဲ့ဆက်ဆက်ပစ္စည်းတွေ၊ရင်တွေနဲ့တစ်တွေကိုသိမ်းဆီးရမိခဲ့တယ်လို့ဖော်ပြခဲ့ပါတယ်။အဲ့လိုဖြစ်ပွားခဲ့တဲ့တိုက်ပွဲဟာအစိုးရနဲ့ KIO ကြားလက်မှတ်ရေးထိုးထားတဲ့ငြိမ်းချမ်းရေးသဘောတူစာချုပ်ပါအချက်9ချက်ထဲကအချက်3ချက်ကိုဖောက်ဖျက်ရရောက်တယ်လို့လဲဆိုပါရယ်။အခုလိုသဘောတူညီချက်ကိုဖောက်ဖျက်ပြီးတိုက်ပွဲဖြစ်ပွားခဲ့မှုမှာအစိုးရနဲ့ KIO ဘယ်ဘက်ကလုံးလဲဆိုတာကတော့တိုက်ပွဲဖြစ်ပွားရာမြေပုံလမ်းကြောင်းကိုလေ့လာရင်းရှင်းလင်းစွာသိမြင်နိုင်မှာဖြစ်တယ်လို့လဲကချင်ငြိမ်းချမ်းရေးကွန်ရက်ကညှိနှိုင်းမှုဒေါ်ခွန်ကြားဆိုပါရယ်။အမှအဦးဆုံးတိုက်ပွဲစဖြစ်တာစီဦးဆိုတာဖြစ်ပါတယ်မဘေးပြုတ်နေဖြစ်ပါတယ်အဲ့တော့ဒီနေရာနေကြည့်လိုက်မယ်ဆိုဒီလမ်းကြောင်းဖြစ်နေပါတယ်အခုမိုင်းထောင်မုံတိတ်ပါတယ်မင်းပါအဲ့တော့တစ်တေလာမရဟာဒီဘက်ကနေဖြစ်ပါတယ်ဒီနားမှာခုံးမဲ့တစ်မရှိပါဘူးဒါပြောင်းလာကြာလာဒီနေရာအဲ့တော့တစ်လမ်းတကယ်တမ်းတစ်ကိုရှင်းချင်တပါဆိုရင်ဒီမှာဖြတ်လို့ရပါတယ်စကိုင်းတိုင်းကနေကချင်ပြည်နယ်ဒီမှာအဲ့တော့ကြောင့်မလို့ဒီနေရှင်ဟာပါလဲဆိုရင်နံပါတ်1ဒီဟာပြီးအများပြည်သူကူးစမ်းသွားလာတဲ့လမ်းကြောင်းဖြစ်ပါတယ်ဒီနားမှာလေ KIO control area လေးရှိပါတယ် post တွေရှိပါတယ်အဲ့တော့အများပြည်သူကူးတန်းသွားလာတဲ့လမ်းကြောင်းဖြစ်တဲ့အတွက်ကြောင့်ဖွင့်ပေးပါဆိုတဲ့အချိန်မှာတပ်ကဝင်လာတာလည်းကချင်ပြည်နယ်ကတပ်မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုရွှေကူမြို့နယ်ကဒီဘက်ကဖြစ်ပါတယ်။အခုဝင်လာတဲ့ဟာကဒီတင်တန်းလေးချင်းရေးတပ်ဆိုလားမသိဘူး။ဒီတပိတ်ချင်းမှရှိတဲ့တပ်တွေကအဲ့မှာစုထားတဲ့ခုနှစ်ဖွဲ့စုတဲ့တပ်ကဝင်လာတာဖြစ်ပါတယ်။လက်ရှိမှာအစိုးရနဲ့ငြိမ်းချမ်းရေးသဘောတူစာချုပ်လက်မှတ်ရေးထိုးထားပြီးတဲ့လက်နက်ကိုင်အဖွဲ့တွေဟာလည်းတိုက်ခိုက်မှုတွေကိုခံနေကြရပြီးငြိမ်းချမ်းရေးသဘောတူထားပြီးတဲ့အချိန်နှစ်နှစ်မပြည့်ခင်ကာလအတွင်းမှာပဲတိုက်ပွဲပေါင်း130ဝန်းကျင်ဖြစ်ပွားပြီးဖြစ်တယ်လို့ကချင်ငြိမ်းချမ်းရေးကွန်ရက်ရဲ့ပြောကြားမှုအရသိရပါတယ်။ဒါအပြင် UN ကထုတ်ပြန်ထားတဲ့စာရင်းအရစက်တင်ဘာလအထိအစိုးရထိန်းချုပ်နယ်မြေအတွင်းဒုက္ခသည် 3,400 ကျော်နဲ့ KIO ထိန်းချုပ်နယ်မြေအတွင်းဒုက္ခသည် 9,200 ကျော်ရှိနေတယ်လို့သိရပါတယ်ရှင်။